ကျွေးလင်းလို့သွားတဲ့အိမ်မက်တွေကြားတဲ့ရကိုရဲ့လိပ်ပြန်ငယ်တောင်ပန်တွေဖြန့်ပြီးဆန့်ခဲ့ဘွားခီးရှိရဲ့မှာမင်းပါခဲ့နာကျင်မှုတွေနဲ့လောကရဲ့ရကိုလူနှစ်ယောက်ရဲ့အသက်တွေခိုင်မဲစွာနဲ့တိဆောက်ခဲ့ကြတဲ့ကိုလူနှစ်ယောက်ရဲ့အချက်တွေရှင်သန်ခြင်းဆိုတာမင်းမှာကလေးတွေကိုထပ်ပြီးကကိုနှလုံးသားကိုခြေစုံခံပြီးထွက်သွားခဲ့ရတဲ့မင်းပါမိကောင်းကောင်းမှာပူပြင်းမှုတွေနဲ့ကြားခဲ့ရတဲ့မျက်ရည်မိုးရသည့်ရောက်ပြန်တော့တဲ့မင်းကိုလွမ်းနေရစေအသက်ရည်နေမကောင်းတဲ့ညနေတွေကြားမှာမင်းလက်တွေချီတက်နေကိုပူချိန်တွေရေပတ်တိုက်ဖို့ကမင်းလက်နဲ့တီးတက်နေဒီဘက်တွေမှာပူတယ်မင်းရဲ့တွေမှာကိုပူလာလို့နှွေပင်တွေရပူတယ်နှုံးမနဲ့နေတဲ့လူသားမို့ဒီတွေဦးရဲ့လေယူနဲ့တူနာထောင်းနေရတဲ့သချင်းတွေရှင်သန်မှုဆိုတာမရှိတော့ဒီသချင်းတွေပါပဲချစ်ရအစိတ်တက်နေတဲ့စိတ်တက်တွေကိုဘွားလည်းပြိုလည်းပြက်နေဖြစ်နိုင်တစ်ခေါက်လောက်တော့ကိုနာကိုပြန်လာခဲ့ပါချစ်ရမတ်တွေရကောင်းငင်မှာပြန်ဝဲလို့သွားတိုင်းမှာတတိရတယ်လေငင်းလေးများပြောပါတယ်သူမင်းကိုမေးပြီးရဲ့ဒါဆိုရင်ချစ်ကိုကိုဝဲနေကြတဲ့လူတွေအားလုံးကယူလာဒီစကားကိုလက်မခံနိုင်မင်းမင်းကြောင့်ယူရတဲ့အယူပဲဒီစနေရဲ့ကော်ဖီတစ်ခွက်ကိုတောင်းရင်မင်းချောင်းကိုတွေ့အနှွေးရလိုနေတဲ့အချိန်မင်းကကိုယ့်ရဲ့အဝေးဆုံးကိုဖြစ်ထွန်သွားဖို့တားခြင်းမင်းကိုပျော်ရွှင်စေခြင်းတော့အမှန်ပါနေအောင်ပန်းကင်းနေကြတဲ့မှာကိုယ်လိပ်ပြငယ်လေးပြန်ပါတန်တရားလည်းနေသည်မင်းကိုပဲဆက်ပြီးချစ်မယ်ရင်ဝင်စုံကကြိုးပဲ့နေလေပိုင်းစားလေးဖြစ်နေအမြင့်တွေမဖြစ်ပဲရဲ့လို့တိမ်ထားတဲ့စာရွက်ပေါ်ကနန်းတွေတတိယတွေထုတ်ကြည့်မိပါတယ်ခြေကြောရှိနေတဲ့လွမ်းတွေဖြတ်တန်းနေရတဲ့လမ်းမပေါ်မှာစူးညောက်ကလုတ်တွေသာအပြစ်ရာမှခက်ခဲပြီးခွန်အားတွေပေးတဲ့မင်းကိုရှာမတွေ့ကိုပြိုရတဲ့ပန်းလေးကိုမြေသူကမျက်ချိုးလို့သွားပါလေပန်းလေးလိုလာတဲ့ချစ်သူလေးကိုဖျားစခင်ရှူဆောင်မှာပါကွယ်